ခုရက်ပိုင်းတွင်အတွင်မှာစစ်ကောင်စီကရခိုင်မှာလေကြောင်းတိုက်ခိုက်မှုတွေကိုခက်စိတ်စိတ်ပြုလုပ်လာနေပါတယ်အခုလိုလေကြောင်းတိုက်ခိုက်မှုပြုလုပ်နေရမှာအရက်ဖက်ပြင်းမှတ်တွေကိုသာမကအေးအေးထိမ့်သိမ်းထားတဲ့သုံးဘက်တွေရှိတဲ့အချုပ်ထောင်တွေကိုပါပြင်းမှတ်ထားတိုက်ခိုက်လာနေတာကိုတွေ့နေရပါတယ်အခုလိုတိုက်ခိုက်လာတဲ့နက်ကွေကအကြောင်းရင်းနဲ့ပတ်သက်ပြီးအရခတ်တတော်အေးအေးပြောခွင့်ရသူဦးခိုင်သူခါကအခုလိုပြောပါတယ်ဟုတ်ကဲ့ပါခင်ဗျာဟိုစစ်သုံးဘန်းတွေထားတဲ့နေရာကိုအဓိကပြင်းမှတ်ထားဟိုတိုက်ခိုက်တယ်ဆိုတာကသူတို့ဂျမ်ဖဲဖက်စစ်စစ်ကောင်စီကဒီကျူးလွန်ထားတဲ့ဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေဒီနောက်ပြီးလို့ရှိရင်ဒီမြို့ရွာတွေကိုရည်ရွယ်ချက်ရှိရှိနဲ့မီးရှို့ဖျက်ဆီးခဲ့မှုတွေနောက်ပြီးတော့ဒီဒေသခံပြည်သူတွေကြားမှာဒါရည်ရွယ်ချက်ရှိရှိနဲ့ဒီဘာသာရေးလူမျိုးရေးအဓိကယုံတွေဖြစ်အောင်ဖန်တီးခဲ့မှုတွေဟိုအဆက်ရှိတဲ့ဒီလူသားမျိုးနွယ်ပေါ်မှာကျူးလွန်ခဲ့တဲ့ရာဇဝတ်ပြစ်မှုတွေကိုဖုံးကွယ်ဖို့အတွက်ဖြစ်တယ်ဒီရာဇဝပြစ်မှုကြီးတွေအတွက်ဒီအဓိကတက်တဲ့ထွက်ဆိုပေးနိုင်တဲ့သူတွေဟာအခုဒီစစ်သုံးပန်းဖြစ်နေတဲ့ဟိုတချိန်ကမဲအောင်လိုင်းခိုင်းသမျှအဆင်းဆင်းလောက်ခဲ့ကြတဲ့ဒီစစ်ရာရှိကြီးတွေဟိုအလေလတ်တတ်မှုတွေရဲဘော်တွေဖြစ်တယ်ဟိုဒါကြောင့်ဒီတက်တဲ့ထွက်ဆိုနိုင်တဲ့စစ်သုံးပန်းတွေထားတဲ့နေရာတွေကိုဟိုမဲအောင်လိုင်းတပ်ကပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာဖြစ်တယ်ရခိုင်ပြည်မောင်တော်မြို့မှာအေကတင်ပိုက်ထားတဲ့အမတ်နဲ့နေချာဆောင်ရေတပ်ဖွဲ့နာခခနှစ်မှာရှိတဲ့အရခတတော်အေရေရာရေအချင်းစခန်းကိုစစ်ကောင်စီကစတေမာလ9ရက်နေ့ညနေ9နာရီခွဲလောက်ကလေကြောင်းကနေပုံကျတိုက်ခိုက်ခဲ့ရာလူဦးရေ50ကျော်ပွေးချင်းမိသေဆုံးပြီး80ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အေကထုတ်ပြန်ခဲ့ပါတယ်တည်ဆုံသွားသူတွေအထက်မှာအေကဖန်ဆီးထားတဲ့မောင်တော်မြို့တိုင်းတိုက်ပွဲအတွင်းမှာဖန်ဆီးရမိထားတဲ့စစ်တပ်ကစစ်သုံးဘန်းတွေအာစာနဲ့ RSO အကြံဖတ်မွတ်စလင်လက်နက်ကိုင်တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတင်းနန်းစင်မွတ်စလင်အကြံဖတ်လက်နက်ကိုင်တပ်ဖွဲ့တွေပါဝင်တယ်လို့ဆိုပါရယ်အဲ့ဒီလိုပဲစတေမာလာရှီယန်နဲ့ညနေ9နာရီလောက်ကလေပေါတော်မြို့နယ်ရှင်ရွာကျေးရွာကစစ်သုံးဘန်းတွေနဲ့အကျဉ်းသားတွေကိုစစ်ကူတမ်းမှုပေးနေတဲ့အေအေရဲ့ယာယီစီကူတာရဲ့စင်တာကိုစစ်ကောင်စီကလေကြောင်းကနေပုံကျတိုက်ခိုက်ခဲ့ရမှာလူပေါင်း18ယောက်တေဆုံပြီးဒဏ်ရာရရှိတဲ့လူ10ယောက်ရှိခဲ့တယ်လို့သိရပါတယ်အခုလို၃ဘန်းတွေကိုလေကြောင်းကနေပုံကျတိုက်ခိုက်ပြီးအစာဖြတ်ဖို့ကြိုးစားတဲ့လူရဟာစစ်ရဇဝင်းမှုမြောက်တေးလို့ဥခိုင်သူခါကပြောပါတယ်ဟိုအဓိကကတော့ဒီသူတို့ဒီတက်တီထွက်ဆိုနိုင်တဲ့သူတွေကိုဟိုတက်ဖြတ်ပြစ်ပြီးတော့ဒါနှုတ်ပိတ်ဖို့အတွက်ရည်ရတာဖြစ်တယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်ပါတယ်စစ်ကောင်စီဥက္ကဋ္ဌဘူချုံမူကြီးမင်းအောင်လိုင်းဟာတော်လရင်တပ်ဖွဲ့တွေတင်ပိုက်ထားတဲ့နေမျိုးတွေကိုပြန်လည်တင်းယုံမှဖြစ်ပြီးတော်လရင်တပ်ဖွဲ့တွေတင်ပိုက်နေရာယူထားတဲ့မြို့ရွာတွေမှာတည်င်းရရှိမှုအပေါ်မူတည်ပြီးလိုအပ်သလိုတုံ့ပြန်ဆောင်ရွက်မှဖြစ်တယ်လို့စတေမလာ3ရက်နဲ့4ရက်တွေမှာကရင်နီနဲ့ရှမ်းပြည်နယ်ကိုတွားရောက်စင်မှပြောဆိုခဲ့ပါတယ်အဲ့ဒီလိုပြောဆိုခဲ့ပြီးနောက်စစ်ကောင်စီကလေကြောင်းကနေဘုံကျတိုက်ခိုက်တာတွေကိုရခိုင်အပါအဝင်ရှမ်းမြောက်မကွေးစကိုင်းမန္တလေးကရင်နီနဲ့ပဲခူးစားတဲ့နေရာအနှံ့အပြားမှာပုံမပြုတ်လာခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာအကြံဖတ်စစ်ကောင်စီဟာလေကြောင်းကနေဘုံကျတိုက်ခိုက်တာတွေကိုတနိုင်ငံလုံးအတိုင်းအတာနဲ့အရင်ကထက်ပုံမခက်စိစိလှုပ်ဆောင်လာနေတာကြောင့်တတိထားသွားလာကြဖို့နဲ့လေကြောင်း NDA ကိုပေါ်ပြီးတတိထားကြဖို့ကိုလေအရဟတတော်အပါဝင်ညီနောင်သုံးဖွဲ့ကဒီလစီရဲနီကထုတ်ပြန်ချက်ထင်မှာထပ်မံပြီးတတိပေးပြောဆိုထားပါရယ်